อย่างเราก็ได้ฮะสมองหมดเป็นจะมีเดทผู้ไม่หลับเช่นเป็นจะดินเลยကျွန်တော်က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 ကျွန်တော်
နေနိုင်လို့ရသွားတယ်ကျွန်တော်ရဲ့ကျေးဇူးရှင်ပေါ့ဗျာဒီဒေလီမာလေးကတော့ဒေလီမာလေးကိုကျော်စွာညော့ပေါ့တေးဆရာသူနဲ့ကျွန်တော်နဲ့ဒီအဲ့လိုပေါ့ဖန်တီးခဲ့ကြတဲ့အခွေလေးပေါ့အဲ့ခွေလေးကအောင်မြင်သွားတဲ့အတွက်အားလုံးပေါ့ဒီပြိတ္တကြားလေးကိုရောက်ခဲ့ပါတယ်အဲ့တုန်းကဟာအဲ့ဒါပြီးတော့ဒုတိယ69မှာပရမအိမ်မတရာခွေထွက်တယ်68မှာရာဇဝင်တဲ့ရဲ့ကောင်းကင်ဆိုတဲ့ဒုတိယစီးရီးထွက်တယ်ထွက်ပြီးတော့နောက်ဟို2000ခုနှစ်မှာမနေ့ကအကြောင်းနေဆိုတော့စီးရီးထွက်ပါတယ်အဲ့မနေ့ကအကြောင်းနေထဲမှာဒီပုံရိပ်ဟောင်းသချင်းလေးကပြန်ပြီးတော့ပြေးစားကိုရင်ထဲကိုရောက်သွားစီပါတယ်အဲ့ဒါနဲ့နောက်ပြီးတော့အခုအဲ့ဒါပြီးတော့9နှစ်အကြာ2005ခုနှစ်မှာဒီမျက်လုံးနဲ့မကြည့်ပါနဲ့ဆိုတော့စီးရီးပေါ့အဲ့ဒါကျွန်တော်တကူတော့စီးရီးပေါ့အဲ့၄ခွေတကူတော့၄ခွေတော့ထွက်ခဲ့ပါတယ်ဟာပြိတ္တတွေနဲ့မခီးခွေးရတော့လောက်ကြပါလိမ့်ပြိတ္တတွေနဲ့ကင်းကွာသွားတာတော့ပုံခွေလေးလေးဟိုဖြစ်မယ်ဆိုတော့ခုနှစ်နှစ်လောက်တော့ရှိသွားပြီပေါ့ခုနှစ်နှစ်လောက်ကျွန်တော်လဲတချင်းလဲမဆူပြစ်တော့တာပေါ့နော်ကိုကိစ္စနဲ့ပေါ့ကိုကိစ္စကြောင့်ပေါ့ကိစ္စလေးတစ်ခုကြောင့်ပေါ့ကျွန်တော်တချင်းနေလဲမဆူပြစ်တော့ဘူးဟိုအဲ့တော့အခုမှဟိုကျမကြီးကလည်းမကောင်းအခုမှကျမကြီးကောင်းကားစားပေါ့ကောင်းကားစားအခုမှရန်ကုန်ပြန်ရောက်လာတော့အိုလေးကကျွန်တော်ညီလေးစိုင်သွားထိုင်ရင်းနဲ့မှစူပြစ်သွားတယ်စူပြစ်ရင်းနဲ့မှအဲ့လိုပေါ့နုပညာပိုးကပြန်ပြီးတော့ဟိုကဖြစ်လာတယ်ဒါပေမဲ့ကျွန်တော်မလုံဖြစ်တဲ့ဒီ9နှစ်အတောအတွင်းမှာတော့ကျွန်တော်ကိုယ့်အကူတချင်းလေးတော့ရေးပစ်တယ်တချင်းလေးတွေရေးပြတယ်ကိုခံစားချက်လေးတွေနောက်ဆုံးအဲ့လိုပေါ့တချင်းလေးတွေရေးပြတယ်အဲ့ဂီတနဲ့ပတ်သက်တဲ့အကြောင်းအရာတွေရောပေါ့နောက်ကိုဟိုပေါ့ခံစားချက်ပေါ့အဲ့လိုမျိုးတွေတော့ရေးပြတယ်ပဲဟာစတိတ်စင်ပေါ်မတက်ရတာတော့ခုနှစ်နှစ်ပေါ့ဟာခုနှစ်နှစ်လောက်တော့ရှိပါပြီတက်ချင်တာပေါ့ကျွန်တော်တို့ကတအားဖြော်ပြရတာပေါ့တနိုင်ငံလုံးပတ်တယ်ဆိုတော့နားမမနာရတာရက်တည်းဟာတောက်လျှောက်ဟိုဥမာလွိုက်ကော်လို့ပါလို့ဆိုတလဖြော်ပြပွဲသွားတာတလမှာဥမာတရက်ဆိုတရက်နာတရက်ဆိုတရက်နာအဲ့လိုသွားရတယ်အဲဆိုရင်ကျွန်တော်ရင်းတော့ဘလောက်ပွဲပြရဆိုကျွန်တော်မိမနဲ့အိမ်အောင်ကြတော့ဒီနေ့အိမ်အောင်ကြရင်နောက်နေ့မနေ့မှာကျွန်တော်ခရီးထွက်သွားမြေကြီးနာဝေးရအိမ်နောင်သာကြရတဲ့အဲ့လိုခကြီးကတောက်လျှောက်သွားနေရအရင်တော့အခြေအနေကတော့အရန်ဟိုကဖြစ်တယ်လေရှိုးတွေပါတွေကလည်းအရန်ပေါ်တယ်အခုကတော့ရှိုးတွေပါတွေကဟိုကဖြစ်တယ်ဘယ်လိုခေါ်မလဲအဲငွေကြေးအတိုင်းတာတွေလည်းနည်းနည်းသုံးရတာတွေလည်းများလာတယ်များလာတော့အဲ့လိုပေါ့အစိုးတော့တယောက်နှစ်ယောက်လောက်ပဲခေါ်နိုင်တဲ့ပွဲရှိုးမျိုးလိုပါတို့ဖြစ်ကုန်ကြတယ်အဲ့နောက်ပိုင်းကျော်လဲရှိုးတွေပါတိတ်မဆိုးပြစ်တော့တာပါဟာဒီရှိမဲမှာတော့အမ်းမရှိဆိုသေးရနောက်ပိုင်းတစ်ပြေးပြေးနဲ့ကြတော့ရှိုးပွဲတွေပဲပါလာလို့ပြီးနားလိုက်ကြတာအဲ့မို့ရှိုးပွဲပါလာတာလည်းဖြစ်တယ်နောက်ဆုံးကျွန်တော်ဒီအနုပညာနဲ့ပတ်သက်ပြီးအိမ်မှာကျွန်တော်က home studio လေးပေါ့အဲ့ဟိုကိုယ့်ကို JH ဆိုပြောပေါ့နော် home studio လေးကျွန်တော်ဟိုနားရီအိမ်မှာကိုယ့်ကိုအခန်းလေးနဲ့ home studio လေးလုပ်တယ်လုံပြီးတော့အဲ့ဒီအတန်ဖန်းတဲ့ကိစ္စကိုပဲအာယုံရောက်သွားတယ်လေအတန်ဖန်းတဲ့ဘက်ကကိုကအဓိကဖြစ်သွားတဲ့အခါမျိုးကကျွန်တော်ကဒီ
ရှိုးဝဲတွေမဆိုးမဆိုးပြစ်တော့တာမဆိုးပြစ်တော့မအားတော့အချိန်ပဲဥမာအတန်လာသွင်းနေတဲ့အဲ့ဒီသချင်းဆိုဖို့ရှိရပါရဆိုရင်လည်းကျွန်တော်အဲ့ဒါကိုကြိုပြီးတော့ပြောတိုင်းတော့ကျွန်တော်ဆိုးပြစ်တယ်အဲ့လိုကတ်ပြီးတော့တချို့ကကတ်ပြီးဝင်လာတဲ့ပွဲတွေကများတယ်များတဲ့အခါမျိုးကျတော့အဲ့လိုကျတော့ကျွန်တော်လည်းမဆိုးပြစ်မဆိုးပြစ်နဲ့မဆိုးပြစ်မဆိုးပြစ်နဲ့အဲ့လိုဖြစ်သွားတော့ဟာအဲ့ရအတက်ရစကားပြောလာဘူး။အဲ့ဟိုလိုက်တစ်ခုနည်းနည်းချိတ်ချက်ပြန်လုပ်လိုက်တာ။ဟုတ်တယ်။အဲ့ပေါ့အတက်ရရလည်းဟိုကဖြစ်လာပြီးနောက်ဆုံးဟိုကိုရီးယားတချင်းဆိုရကိုရီးယားကဲချင်တာလေ။ဟိုအဲ့လိုပေါက်ကွဲပြီးတော့အဲ့လိုစိုးတက်တဲ့လူသားမျိုးတွေဆိုတော့စင်ပေါ်ရအဲ့လိုဆိုတော့တခါတည်းကကျွန်တော်စင်ပေါ် slow တွေပါယူ။စိုးလဲဆိုတာတိတ်မရှိဘူး။အဲ့လိုအရန်တောင်းလုံးလို့မတောင်းတောင်းပြီဆိုတော့မှပဲကျွန်တော်အဲ့လိုဆိုပြတာပေါ့ဟိုမမရရဆိုမန္တလေးတကြံပွဲပေါ့ကျွန်တော် heaven moon နဲ့ heaven moon တေဂီတာဖွဲ့ပေါ့အဲ့ဖွဲ့နေသွားတယ်အဲ့တကြံမှာဆိုးနဲ့ကျွန်တော်အဲ့မှာတေတေမာလေးရဲ့နောက်အဲ့ ROCK တို့ပေါ့ rock တွေရောပေါ့အမြန်နေဖြုတ်နေအဲ့ချိန်မှာခြားတဲ့တွေတက်လာတယ်တကြံအကြနေပေါ့ကိုကျွမ်းနဲ့ပုံရင်ကောင်းဆိုပေးပါတယ်ဟာစဉ်းစားတယ်ကျွန်ဒီတကြံတွင်ကြီးသူများတွေကဲနေတာငါ့ကိုဘယ်လိုဖြစ်ပြီးဒီချင်းအေးလေးဆိုခိုင်းတာအောင်ဆိုအဲ့ကောင်လေးကတော့ဟိုပါသူတို့ကလည်းတကယ်နားထောင်ခြင်းလို့လိုလိုလားလားတောင်းတာဒါပေမဲ့ကျွန်တော်တကြံတွင်ကြီးကြောင့်ဆိုခြင်းဘူးဆိုပြီးတော့အဲ့တရက်မဆိုပြစ်မဆိုပေးလိုက်ဘူးဗျဒါပေမဲ့တကြံအကြနေကြတော့ထိုက်ရောက်လာအကိုကလည်းဘာလို့မဆိုတာလဲကျွန်တော်တို့မနေရတဲ့အကိုစောင့်နေတာပေါ့နော်ဟမ်မုန်ကြီးလေလို့အကိုတချင်းအေးအေးလေးမဆိုပြတည်နေလို့ကိုကနည်းနည်းပေါ့အဲ့တော့အကိုဆိုကြည့်ပါဦးနဲ့အဲ့တချင်းကိုလည်းအဲ့တော့ကျွန်တော်ဆိုတယ်အဲ့လည်းဟိုကပြောတယ်ပုံစံပြောင်းရတာပေါ့ဗျာဒီပုံရင်ဟောင်းဒီဟိုအော်ကက်စထရာပုံစံကြီးတွေလှုပ်ပြီးတော့အဲ့ဘန်နဲ့ညှိပြီးတော့တီးတဲ့တီးရောအဲ့ကြတော့ကျွန်တော်တော့ဆိုစရာမလိုလိုက်ဘူးအောက်ကအော်အကုန်လုံးဝိုင်းဆိုကြဝိုင်းဆိုကျွန်တော်ပျော်သွားတယ်ပေါ့ဟာအော်ငါဒီတကြံမှာဒီလိုတချေးလေးတွေဆိုလို့ရပါလားဆိုကျွန်တော်အဲ့တော့မှပဲကိုကောကိုစိတ်ကောကိုကဖြစ်နေတာလေကိုရေကလည်းကိုရေကအဲ့လိုစိုးမဲ့ raw မဲ့ဒီလောက်ပဲဥစားပေးထားတော့ဒီတချင်းအေးတွေဆိုအဲ့မန်းလေးရပေါ့သူတို့ယတနာဘုံတက်ကတူကညီလေးတွေပေါ့အဲ့လိုမိုက်နဲ့ပါကြီးညာပြီးတော့ဆိုခိုင်းလို့ဆိုတာပါဆိုပြီးတော့ဆိုပါဆိုတော့အဲ့တော့ကတော့ဆိုလိုက်တယ်ဟာအဲ့ရစားပြီးတော့နောက်အနှေးအမြန်ကြီးကျွန်တော်မရွေးတော့ရွေးတော့ကျွန်တော်စင်ပေါ်တက်တယ်စင်ပေါ်တက်အဲ့နောက်အဓိကတော့တချင်းပေါ်မှာခံစားစိတ်ဝင်စားဖို့ပဲရေးကြီးရဆိုတာသိသွားတယ်လေဟာအားကြောင့်အနှေးရောအမြန်ရောကျွန်တော်အကုန်စိုးတော့တယ်ဟာဆောင်းလိုက်တယ်တော့ပေါက်ွဲတဲ့တချင်းပေါက်ွဲပဲစင်ပေါ်ရပါ slow ကြောင့်မစိုးဘူးအမြန်တုံးဖို့ပထမအခွေမှာ ROCK လို့ပါတယ်တီတီမာလေးပါတယ်အန်နီယနတ်သမီးတို့အဲ့လိုတချင်းတွေပါတယ်အဲ့ဒါတွေပဲကြောက်ဆိုးတယ်အဲ့ဒုတိယခွေထွက်တော့လဲအဲ့လိုပဲဒါပေမဲ့ဟိုပေါ့တော့အဲ့လိုသွားရင်လည်းနောက်ပိုင်းကြမှာပဲကျွန်တော်အဲ့ဆိုးပြစ်သွားတယ်အဲ့ဒီဟိုတော့လုံးလာဒီဘောတချင်းတွေပဲဒီကဖြစ်ဖို့ပဲဟာဟာကျွန်တော်အဲ့ဒါပေါ့ကိုရည်ရွယ်ချက်ကလည်းအဲ့လိုrock တချင်းတွေဆိုမယ်အဲ့မစင်ပေါ်ရောက်လဲကျွန်တော်အကြမ်းမဲ့ဆိုမယ်အဲ့လိုပေါ့အဲ့ဒါကိုကျွန်တော်ပိုနှစ်သက်တာပိုနှစ်သက်တော့အဲ့စလိုတွေပထမမဆိုးပြဘူးရအဲ့စလိုတချင်းတွေနောက်အဲ့လိုတနေ့နှစ်နှစ်ခွေထွက်ပြီးနှစ်နှစ်သုံးနှစ်လောက်ကြာမှာပဲအဲ့လိုအောက်ကနေပျော်ပျော်နဲ့အဲ့နဲ့ဆိုပြစ်သွားတာဆိုနောက်ဆုံးအဲ့ဒါကကျွန်တော်အမြန်သုံးပုတ်ပေးတယ်သုံးပုတ်ပေးလို့ရှိရင်အမြန်နှစ်ပုတ်ရွေးတယ်စလို့တပုတ်ရွေးတယ်၅ပုတ်ဆိုရမယ်ပွဲမျိုးဆိုရင်ကျွန်တော်အမြန်၄ပုတ်ရွေးတယ်စလို့တပုတ်ရွေးတယ်အဲ့လိုမျိုးပဲအဲ့လိုမျိုးပဲရွေးပြီးဆိုတယ်အခုကနောက်ပိုင်းတော့လည်းအားလုံးမျှတအောင်နော်အမြန်၂ပုတ်၃၂ပုတ်စလို့တပုတ်၂ပုတ်တပုတ်ပေါ့အဲ့လိုမျိုးလေးတွေရှိုးရောက်တိုင်းတော့ဆိုပြတ်သွားတာပေါ့ဟာတချင်းလေးတပုတ်ဖြစ်တဲ့တေဒီမာလေးတချင်းကိုဂီတာလေးနဲ့ပဲအကျန်လေးကျွန်တော်ဖြုတ်ပြီးသင်ဆက်ပေးကြပါမယ်။နားဆင်ပေးပါခင်ဗျာ။ Okay. Thank you.
တွေစားလိုက်တဲ့ငါလေးမူတဲတဲတဲလေးမလေးအလုံးကိုရွှဲတိုင်မပြေနဲ့ဘူးတဲတဲတဲလေးမလေးမင်းတို့ရဲ့မျက်စိမှာငါဟာယူမင်းကြောင့်တဲလေးမလေးမင်းကြောင့်တဲလေးမလေးငါစိတ်ဓာတ်တွေကသုံးလို့မရရှုံပေးရပြီဟေးဒါမင်းကြောင့်မသိခဲ့တဲ့တဲလေးမလေးတဲတဲလေးမလေးမင်းကြောင့်ခက်တဲ့တဲတဲတဲလေးမလေးမင်းကြောင့်ခက်တဲ့မင်းကြောင့်မသိခဲ့တဲ့တဲလေးမလေးအများကကြဲရဲ့မင်းကြောင့်ခက်တဲ့တေလီမာလေးရဲ့အတိုင်းဝိုင်းညကြမင်းငေါ်ကြမယ်တေလီမာလေးရဲ့သင်ရရှောင်းမလို့နဲ့မင်းကြောင့်ခက်တဲ့ hey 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 အချစ်စစ်ကိုမင်းစိတ်မမြုံချီဘူးတေလီမာလေးအနတ်ကူရဲ့ဒုက္ခကိုနင်မသိဘူးတေလီမာလေးဆက်လက်ရဆုံးသက်မငါဟာယူမင်းကြောင့်တေလီမာလေးမင်းကြောင့်တေလီမာလေးငါစိတ်ဓာတ်တွေကသုံးလို့မရရှုံပေးရပြီဟေးဒါမင်းကြောင့်မသိခဲ့တဲ့တေလီမာလေးတေလီမာလေးမင်းကြောင့်ခက်တဲ့တေလီမာလေးမင်းကြောင့်ခက်တဲ့မင်းကြောင့်မသိခဲ့တဲ့တေလီမာလေးတို့လုံးချင်တဲ့စိတ်တွေဘောဖြစ်လာအောင်ကိုရှိမှာဘယ်သူတွေကဟိုရဲ့ idol တွေဖြစ်ခဲ့တော့အဲ idol ကကျွန်တော်အတိတ်သဘောကြတာကိုကာကြီးပေါ့ကိုကာကြီးကိုဟယ်ရီလင်းဟယ်ရီလင်းတော့ကိုကြီးထွက်လို့ပေါ့ဟာသူတို့တွေအရန်ကြွေတာကျွန်တော်ဟာအဲကြွေတယ်နောက်တော့အဲ့မှာတည့်ရပြောကျွန်တော်အခွေးမထွက်ခင်ပေါ့အဲ့မှာဘာခေါ်လဲမာဒီမှာလွှာကိုမလွှာကုန်လမ်းကြောင်မြောင်းအဲ့မှာကျွန်တော်ကဟိုဟာပေါ့အဲ့ TY တစ်ခုနဲ့ကျွန်တော်ရှေ့ထွက်စိုးနေပြီဒီအခွေလည်းမလောက်ရသေးဘူးရှေ့ထွက်ပေါ့ရှေ့ထွက်လေးစိုးနေအဲ့မလွားကုန်းတဆောင်တိုင်းဖြစ်မယ်ဗျကြောင်မြောင်းမလွားကုန်းလမ်းမှာအဲ့မှာဟိုကိုကျော်စွာညွန့်တို့ပေါ့ကျွန်တော်တေတေမလေးရေးတဲ့ကိုကျော်စွာညွန့်တို့တီးတဲ့ဝိုင်းအဲ့မှာကျွန်တော်ရှေ့ထွက်စိုးတယ်ရှေ့ထွက်စိုးတယ်အဲ့ရတော့မပြန်ပြစ်ဘူးပေါ့အဲ့ရန်ကုန်မှာပေကပ်ပြီးနေပြီးတော့ကျွန်တော်အဲ့မှာကျွန်တော်လိုက်စိုးတာအဲ့ဆိုတော့အားလေးနဲ့ပဲကျွန်တော်ရန်ကုန်မှာပဲရက်တီးပြောနေ။နေနဲ့အဲ့မှာအဲ့ပွဲမှာကကိုကာကြီးကိုကားတို့အဲ့ကိုကားပါတယ်။ကိုရင်ကိုတို့ပါတယ်။သူတို့လည်းတအားနာမည်ဟစ်ဟစ်ဖြစ်နေ။ဟာသူတို့လာတော့အာသဘောကြီးကြာတာ။အဲ့မှာသူတို့ကလည်းကျွန်တော်ကိုကောက်တင်လိုက်။ကောက်တင်လိုက်တော့ကျွန်တော်ဆိုးတယ်။ဆိုးတဲ့ကောင်ကသူတို့ဂျားထဲမှာဆိုးသွားကျွန်တော်အရန်ပြုံး။ပြောပြီးတော့ကျွန်တော်အဲ့မှာအရန်စီးရီးလှုပ်ချင်စိတ်တွေကအရန်ဖြစ်နေဖြစ်နေချင်းကိုကအဲ့လိုပေါ့ဟိုလိုက်ဆိုရအောင်တော်ပါပြီအဲ့ရလဲအမနိုင်ငံသားသွားဖို့ဖီးယားပေးဖီးယားတော့မဟုတ်ပေါ့ဘယ်လိုခေါ်မလဲနိုင်ငံသားသွားဖို့ထောက်ပံ့ပေးတဲ့ချိန်မျိုးနဲ့ကျွန်တော်အဲ့လိုအမှုပညာပိုထိတ်ဆုံးရောက်နေတဲ့အချိန်သွားပြီးတိုက်ဆိုင်သွားတိုက်ဆိုင်သွားတော့မရတော့ဘူးအဲ့မှာနောက်ဆုံးကျွန်တော်အကိုအကြီးဆုံးတယောက်ကခေါ်မေးတယ်နိုင်ငံသားလဲဟိုရက်သွားမယ်ဒီရသွားမယ်အမေမေးတဲ့ဘယ်နင်ဘယ်တော့သွားမှာလဲကျွန်တော်လွတ်လပ်ရေးနေသွားပြီအဲလွတ်လပ်ရေးနေရနေပြီးရှောင်းလိုက်တာတလားဘယ်ဟုတ်လဲကျွန်တော်ဒီမှာစီးရီးလောက်နေအဲ့လိုပေါ့အဲ့လိုလေးလေးပေါ့လောက်ခဲ့တာဟာဟုတ်ခဲ့တော့နောက်ဆုံးဟိုအမေကတော့မသိဘူးကျွန်တော် TV ကနေပြီးတော့ဒေလီမလေးသချင်းကြော်ညာလာတော့မှအမေကဟာဒီကောင်လုံးပြန်ပြီဒီကောင်လုံးပြန်ပြီနိုင်ငံသားလည်းမသွားဘူးအဲခေါ်သန်းနေနေညီတွေခေါ်လာတယ်အဲ့ဒါကျွန်တော်အကိုနဲ့ဒီကအမတွေညီကိုမောင်းလို့ရခေါ်ပြီးတော့မိဘဘယ်လိုလုပ်တာလဲမင်းနိုင်ငံခြားမသွားတော့ဘူးလားမသွားတော့ဘူးကျွန်တော်အခွေလုပ်လိုက်ပြီလို့နိုင်ငံခြားသွားမဲ့ပတ်သက်နေအမေမင်းဘွားကမင်းဘလို့ရက်တီမှလည်းရတယ်လို့ကျွန်တော်ဗန်လည်းကျွန်တော်ဒီအမှုပညာနဲ့ပဲကျွန်တော်ရှောက်လန်းတော့မယ်ပေါ့ကိုဘွားကိုအဲ့လိုရွေးချယ်လိုက်တာဒီပြင်းနေတော့အဲသဘောတူပါတယ်အိမ်ကသဘောတူပါဆိုဟိုဆက်သဟိုပထမတော့ကတော့သူတို့ကတော့ပတ်စံဆိုက်ပြီးတော့နိုင်ငံသားသွားဖို့လွတ်တယ်က
ကိုကတော့လှုပ်ချင်တာလှုပ်ပလိုက်တာပေါ့ဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ရွေးချယ်တဲ့ဘိုင်းကိုကျွန်တော်ဘဝကိုကျွန်တော်ရွေးချယ်ရပါတယ်ကျွန်တော်လမ်းကြောင်းကိုကျွန်တော်ဖောက်ရပါတယ်အဲအကြောင်းကျွန်တော်ရွေးချယ်လိုက်တယ်တကယ်လို့ကမဖြစ်ခဲ့ရင်တော့မစင်စားရဲတော့ဘူးကွာဟုတ်လားသူတို့ဘဝဖြစ်တာအာဒါပေမဲ့နောက်ဆုံးအဲ့လိုပေါ့ပွဲလေးဗာလေးသွားတယ်အဲ့လိုပွဲဆိုတယ်ဆိုလဲရလို့ရှိရင်ကျွန်တော်အမေအတွက်တသက်ကျွန်တော်ဖယ်လာပြီးတော့ပြန်လာရင်ကတော့တယ်အဲ့လိုပေါ့ဒါကတော့ကျွန်တော်တောက်လျှောက်ပဲပွဲပဲဆိုဆိုဘာပဲလို့တခုခုပေါ့အဲ့ကျွန်တော်အတွက်ဝင်ငွေရမယ့်အလုပ်မျိုးတခုဆိုရင်တော့ကျွန်တော်အမေအတွက်ကိုဖယ်ပြီးတော့ကျွန်တော်အဲ့လိုလုပ်ခဲ့တာကံအောင်လည်းပြောလို့ဝင်တယ်ဒါမှမဟုတ်ဟုတ်ကဲ့တေးလေးမာလေးပေါက်တာပေါ့ပေါက်တာကျွန်တော်မသိဘူးအဲ့တော့ကျွန်တော်တော့ဒီကကားစီးသွားအဲ့တော့ကျွန်တော်တို့ဟို39ဘိုက်ဘူးကြီးလေလူတွေကကြက်တန့်ကျွန်တော်တွယ်စီးတယ်ကြက်တော့ရန်ကင်း12လုံးတန်းပေါ့ဒီအဲ့ကျွန်တော်မြို့ထဲသွားရန်ကင်း12လုံးတန်းတေးလေးမာဟာငါတချင်းမလားနောက်ဟိုဂျာမတန်ရောက်လဲအဲ့လိုကြားပြန်ကိုတလေးစေးပေါ့အဲ့လိုတောက်လျှောက်ကြားပြီးတော့မှအဲ့လိုဟုတ်တချင်းပေါက်တာမပေါက်တာကျွန်တော်တော့မသိဘူးကျွန်တော်ကတော့ပထမဦးဆုံးဒီအခွေမထွက်ခင်ပေါ့ဒီတေလီမာလေးတချင်းခွေမထွက်ခင်96ကအထက်ပမာပြီပေါ့ထက်ပမာပြီဆိုတော့ဒါကိုပြင်မနာပေါ့ပြင်မနာကားပွဲကြီးပါအဲ့ကားပွဲမှာကျွန်တော်ပထမဦးဆုံးမရရအောင်ကျွန်တော်သွားပြီးဆိုတော့အဲ့ရတဲ့အခွေမထွက်ခင်နေရဗျမထွက်ခင်နေရအဲ့ပြင်မနာအဲ့အထက်ပေါ်မှာပြိဿတ်တွေအားပေးတယ်နောက်ပြီးတော့ရန်ကုန်မှာဆိုကျွန်တော်ဟိုကလမ်းမတော်တစောင်းနိုင်ကြောင်မြောင်းတစောင်းနိုင်လို့ပြောဆိုကျွန်တော်စပြီးတော့ဒီတေလီမာလေးစဆူတော့သူလက်ခံတယ်ဗျလက်ခံတော့အဲ့လိုပေါ့အခွေကတော့ဒါလူတိုင်းမှာပဲကျွန်တော်က producer မရှိဘူးလေကိုယ့်အကိုလှုပ်တာကိုယ့်အကိုလှုပ်တော့လှုပ်ရင်းနဲ့နောက်ဆုံး producer ကအဲ့မှာလေးပြူတေးထုတ်လို့ရေပေါ့ပေါက်ကြီးလေပေါက်ကြီးကိုပေါက်ကြီးနဲ့တွေ့ပြီးတော့အဲ့ကိုပေါက်ကြီးကသူလုံးမယ်ဆိုပြီးတော့အဲ့ဒါဒီခွေလေးကိုကိုပေါကြီးရဲ့ကြောင်နဲ့တယောက်တဝက်ကြီးပေါ့အဲ့လိုဆက်ဆက်ပြီးတော့လှုပ်ပေးလို့ဒီခွေလေးထွက်ဖြစ်သွားတာပေါ့ဟာခွေမထွက်ခင်တည်းကဒီမာလေးကတော့သူစမ်းများတိဟုတ်တယ်ဗျအခွေမထွက်ခင်တည်းကကျွန်တော်အဲ့လိုနေပွဲလေးတွေပေါ့အဲ့လိုသွားတော့အဲ့တချို့ရောက်ခဲ့တယ်အခွေစားထွက်တဲ့နေ့ပဲအခွေစားရောင်းတဲ့နေ့ပဲအခွေကာဝကတ်တော်တော်ကုန်သွားတာအဲ့တော့အဲ့တော့ကျွန်တော်တို့ကက်ဆက်ခွေခက်ကိုဟောကက်ဆက်ခွေခက်နောက်တချို့အဲ့လိုနယ်တွေပါဆိုရင်သူတို့ဝဲကတ်စနစ်ပေါ့သူတို့ဆိုင်ဝဲသူတို့မူပိုင်သဘောမျိုးပေါ့အဲ့လိုမျိုးနယ်တွေပေါ့အဲ့လိုလာပြီးတော့ဆက်သွယ်တဲ့ဟာတွေလည်းရှိတယ်ဒါအားလားတွေအကုန်လုံးကိုပေါကြီး PK ပေါ့ PK တေးထုတ်လို့ရေအဲ့သူနဲ့ပဲအကုန်လုံး join ပေးလိုက်ဟာနောက်ဒုတိယခွေတတိယခွေပါရအကုန်လုံးကတော့အဲ့မူပိုင်ကတော့ပေါက်ကြီးပဲသူကဆက်လုပ်နေသွားတာဟုတ်ဟာတမောဆုံးခွေမှာပဲပေါက်တချင်းပါသွားတော့ဟုတ်အမေဟိုလည်းပြောလို့တာဟာအဲ့တော့အမေမျက်ရည်မကျတော့ဘူးဗျာအမေတွေ့လဲပြန်ပြီးတော့ဟိုဟာဖြစ်သွားတာပေါ့သူလည်းအမေလည်းကိုသားအတွက်အမေလည်းပီတိဖြစ်မှာပါဟာကျွန်တော်လည်းအဲ့တော့ကပြောမယ်အဲ့တော့အိမ်မှာလည်းမနေရအောင်အဲ့လိုတောက်ရှောက်ပွဲကတောက်ရှောက် run နေသွားကျွန်တော်တို့အဲ့ခစ်တုံးကပေါ့အခုကတော့ပွဲတစ်ခုကတော့မလွယ်တော့ဘူးလေအဲ့နန်ကြားထောက်ပြီးဆိုရမှာဖြစ်ရောဟုတ်တော့တိုင်းလေးပေါက်ပြီးတင်းအောင်ပါနေပါ့ဟုတ်တယ်ဗျဟုတ်တယ်အဲ့လိုပေါ့ဒုတိယခွေဆိုပထမခွေထွက်တယ်အိမ်မတရာခွေထွက်တယ်တေးတေးမာလေးပါတယ်ပြောက်ပြက်သွားတဲ့စိတ်ကြီးကအဲ့တချင်းလေးကအေးအေးလေးနဲ့သူကတေးတေးမာလေးနဲ့ကပ်ပြီးတော့ပေါက်တယ်တီးတဲ့လူကတော်တော်သိတယ်ဒီပြောက်ပြက်သွားတဲ့စိတ်ကြီးကအဲ့ချင်းလေးကိုကျွန်တော်လည်းကြိုက်တယ်ဗျအဲ့လေးကသူကလူသိတယ်အဲ့ဒါပြီးတော့ဒုတိယခွေထွက်တယ်ရာဇဝင်သေးရဲ့ကောင်းကကျွန်တော်ရမ်းကြိုက်တယ်တခွေလုံးဒါပေမဲ့မပေါက်ဘူးဗျအဲ့ထဲမှာတချင်းလေးအရမ်းမိုက်တယ်မပေါက်ဘူးတေးတေးမာလေးကိုမကြော်နိုင်ဘူးဖြစ်အဲ့လိုအဲ့ဒါပြီးတော့နောက်2000ခုနှစ်မှာကျတော့ကျွန်တော်မနေ့ကအကြောင်းလေးဆိုခွေအဲ့ခွေလောကောင်းတယ်ကျွန်တော်ဟိုကကို quality ကြည့်တဲ့ခါမှာသူကပထမလှုပ်ခဲ့တဲ့အခွေအဲ့ရဲ့လိုအပ်ချက်တွေကျွန်တော်ပြင်ဒုတိယခွေဒါပေမဲ့
ကိုကြိုက်နေတယ်ဒါပေမဲ့ပရိသတ်မကြိုက်ဘူးဟာအဲ့ကနေပြောကျွန်တော်တတိယခွေကြောက်လာအဲ့လိုပဲကျွန်တော်ကိုကြိုက်တာကိုလောက်တာလေအဲ့လောက်တယ်အဲ့အဲ့ထဲကသူကပုံရိပ်ဟောင်းသချင်းတွေကပြန်ပြီးတော့ဟိုတေလီမာလေးလောက်မပေါက်ပဲကျွန်တော်ပြန်ပြီးတော့ဆွဲတင်ပေးတယ်ပေါ့အဲ့လိုပေါ့ဟာအဲ့အဲ့ဒါနဲ့နောက်အဲ့ဒါပြီးတော့မှနောက်ဆုံးဒီမျက်လုံးနဲ့မကြည့်ပါနဲ့ပေါ့အဲ့ဒါတော့ကျွန်တော် lucky hand lucky hand အဖွဲနဲ့ဆိုပြီးတော့လောက်ဖြစ်သွားတယ်ကိုတက်ပြီးတော့ selection ရွေးထုတ်တာတစ်ချိန်မြန်ပိတ်သက်တွေနဲ့သာသာတာမဖြစ်တာလေအဲသာသာတာမဖြစ်ဘူးဒါမှမသိတဲ့လူကတချို့တွေကဒီတကယ်ဟိုမပေါက်လာတာပေါ့ဒီတစ်ချိန်ကောင်းတယ်ဆိုတာလည်းသိတယ်ဟို reply နေလည်းလာပါတယ်ဒီချင်းလေးကြိုက်တယ်အကိုအရန်မိုက်တယ်ပါညာဆုံးဒါမဲ့ဟိုပေါက်တင်တဲ့လောက်ပေါက်တင်တဲ့လောက်မရောက်လာတဲ့တစ်ချိန်မျိုးလေးပေါ့ဟာကျွန်တော်တယောက်တည်းရတော့မဟုတ်ပါဘူးဒါကတော့အဆိုတော်တိုင်းမှာအဲ့လိုမျိုးလေးတော့ရှိပါတယ်ဟာတကူတော်ကစုစုပါဘယ်နဲ့တကူတော်က၄ခွေအတွဲကြီးရတော့ကျွန်တော်မမမီမမမီကဟိုတော့အတွဲခွေ၁၁ခွေလောက်တော့ရှိမှာတော့ဟာကိုကအဲ့တကူတော်ခွေထွက်နေတဲ့အချိန်မှာသူကဟိုပြောက်အဲ့တကူတော်ထွက်ပြီး2005နောက်ပိုင်းဟိုကမဖြစ်ဘူးဆိုတာလေကျွန်တော်လည်းအဲ့တကူတော်ထွက်တော့ဟာအတွဲမဆိုးဘူးကွာငါအတွဲမဆိုးဘူးကွာဆိုတော့အဲ့လူလူပေါ့မန်လေးတွေပေါ့ဗျာဟာမန်လေးတကယ်လည်းမဆိုးဘူးအဲ့ဒါပဲဟိုနောက်ဆုံးဘယ်လိုခေါ်မလဲပတ်သက်ရပတ်သက်ကြောင်ပေါ့ဥမာကိုတငယ်ချင်းအရန်ရင်းနေနေငွေကြေးနဲ့မဟုတ်ဘူးမင်းဆိုပေးပါလားဒီဟာလေးဆိုပေးပါအဲ့ဒါမျိုးဆိုရင်ကျွန်တော်ဆိုတယ်နောက်ဆုံးကျွန်တော်အတွဲခွေမှာကျွန်တော်နောက်ဆုံးဘာလို့ဆိုလဲဆိုတော့အမတ်တရားဆိုမိုးသက်နင်းစီဆိုတန်းချင်းအမတ်နဲ့မှာအသေးခွဲလူမိုက်ဟမ်အဲ့ဒီချင်းလေးဆိုတယ်အဲ့ဒါတော့ကျွန်တော်အတွဲခွေရဲ့နောက်ဆုံးပေါ့ဆိုဆိုဖြစ်တဲ့ထဲမှာဟာအဲ့ဒါလေတော်တော်ကြီးကိုသူတို့လာပြီးတော့ကြောင်ရောင်းမှာကျွန်တော်ဓမ္မဝိရလမ်းမှာနေသေးတာ哦နေတော့သူတို့အဲ့မှာလာပြောတယ်ဆိုပါမဆိုပါဘူးလို့ကျွန်တော်မဟုတ်ဘူးလေဆိုပါတဲ့ဘာညာတော့ကျွန်တော်ကိုလွမ်းမိုးရဲ့နာမည်ကြီးတဲ့တချင်လေးပေါ့ပေးတယ်ကျွန်တော်အဲ့ဒါကျွန်တော်လည်းမလိုက်ဘူးလို့ဘာလဲဟိုဟာလုံသားရဲ့တိုက်ပွဲလေးစောက်အော်ကျွန်တော်မဆိုရဲဘူးအဲ့တချင်လေးက intro ရောဒီဆိုလာရီရောကိုလွမ်းမိုးကတခါလဲပေါက်ပြီးသားတယ်အဲ့လိုအရန်ပေါက်တဲ့ဟာကြီးကကျွန်တော်မလုပ်ရဲဘူးလို့ရတော့ကျွန်တော်ဖြစ်မှာမပေါ်ဘူးလို့အဲ့သူတို့ပြန်သွားရပြန်သွားပြီးတော့သူတို့လမ်းလက်ဖက်တိုင်ထိုင်နေအဲ့မှာဒါရိုက်တာကိုဖိုးတော်ပါတယ်ဒါရိုက်တာဖိုးတော်ပါတယ်ကျွန်တော် drum ဖောက်တော့ပါတယ်အဲ့မန်တီရီကလောက်တာပေါ့မန်တီရီကတထေးပါတယ်အဲ့နောက်ကြတော့နောက်တစ်ခါပြန်လာတယ်လာတော့ကိုကျန်းတော့ပါတခြင်းအဲ့လည်းကျွန်တော်အသေးခွဲလူမိုက်ကိုကျွန်တော်ရွေးတယ်ကျွန်တော်ဒီချင်းလေးရိုက်ရင်တော့သိုးမယ်ဆိုတော့သူကအဲ့လည်းသူကနားထောင်တော့မဟုတ်ဘူးလေဒီသချင်းကတဖန်လို့မြောက်နေနေပြားဟိုးရှေ့ခေတ်ကသချင်းဖြစ်အဲ့အဲ့သချင်းဆိုတော့မရအောင်မရတော့ကျွန်တော်တန်တဲ့သချင်းတော့ကျွန်တော်ကိုလမ်းမိုးရှိရကျွန်တော်ရွေးခြင်းဘူးဒါဆိုကိုလမ်းမိုးသချင်းလေးကိုကျွန်တော်ရမ်းကြိုက်တာ哦အဲ့တော့ကျွန်တော်လည်းလိုက်မှာမဟုတ်ဘူးအဲ့ဒါရောဒီအဲ့သူတို့ပြန်ဟောပြီးပါအဲ့ဒါဟောငါလည်းပြီးပြီပေါ့အဲ့နောက်နေ့ကျတော့အဲ့၃ယောက်လုံးတကယ်ကြီးအဲ့ drandy ရဲ့ဖောက်ထုတ်ပါမယ်ဖိုးတော့ပါမယ်ဒါရိုက်တာဖိုးတော့ရဲ့အဲရောက်လာပြီးတော့ကျွန်တော်ဆရာလေးပါပြီးလာပြီးပြီးတော့အဲ့တချင်းလေးပါပဲတကယ်လို့မှကျွန်တော်ပြန်မယ်အကုန်လုံး arrangement တွေပါလေအကုန်လုံးပြောင်းပြီးတော့နှုတ်ဆိုင်ဒီတိုင်းလေးရောတည်ရဟာအဲ့နဲ့အဲ့ချင်းလေးပြီးရနောက်ပိုင်းတော့ကျွန်တော်အတွဲခွေမဆိုပြတော့ဂီတာတတန်ဆိုတော့ခွေဆလောက်တာကတော့ကျွန်တော်95ဆလောက်95ဒါပေမဲ့အခွေစထွက်တာက69ဆိုတော့ဂီတာတက်တန်းနဲ့တွက်တော့ဘယ်လောက်ရှိလဲ20 69ကစရင်တော့25ပေါ့90 95ကစရင်တော့28နှစ်ရှိသွားပြီပေါ့ဟာစလုတ်တဲ့အခွေစသွင်းတာကတော့95ဒါပေမဲ့အခွေတကယ်ထွက်ဖြစ်တာက69ဆိုတော့အဲဘောဒီလောကထဲမှာအဲ့လိုခွေစားထွက်တဲ့နေ့ကစကြီးကြီးနော်25နှစ်ဟုတ်ပါနော်25နှစ်ဒီတက်တဲ့25နှစ်ကတော့တကူတော့အခွေ4ခွေပေါ့နော်တကူတော့အခွေ4ခွေထွက်တယ်4ခွေနဲ့ပဲဟုတ်ပါဘယ်လိုလဲအဲ့ဘော
တကူတော်ခွေ၄ခွေနဲ့ဖရိတ်ထားဟုတ်ဟုတ်ရောကျန်တဲ့တဲ့နေ့စင်တော့ဒီကံပုံဖတ်တင်ခဲ့တယ်လို့ခင်ဗျာထွက်တင်တော့ဗောဒါဟိုဘောပေးတဲ့နဲ့အဆက်အသွယ်မပြတ်အောင်ဆိုတော့ဒါခွင့်နေပြောကျွန်တော်တနစ်တနစ်တခွေနှစ်နှစ်တခွေတော့ထွက်ချင်တယ်ဒါပေမဲ့အဲ့လိုဗောဟိုအခွေထွက်တိုင်းဟိုသူ့ရဲ့ပြန်လာတဲ့ပတ်စံမဖြစ်နိုင်ဘူးနော်ကျွန်တော်ဟိုဂျားထဲမှာဒီကက်ဆက်ခွေရနေပြော CD ခစ်ပြောင်းသွားတယ်အဲ့အဲ့ဒါတွေပါCD ခေပြောင်းမှာ CD ခေတိကိုကျွန်တော်လိုက်နိုင်နောက်ပိုင်းဟိုဟာကို VCD ခေမှာကျွန်တော်မလိုက်နိုင်တော့ VCD ခေမှာမလိုက်နိုင်တော့ဘာဖြစ်လို့ခိုးကူးကွေတော့အများကြီးပဲပါအဲ့မှာတောက်လျှောက်ဟိုဟာဖြစ်တယ်ကြုံလာရတယ်အဲ့လိုမျိုးတွေပါနေကြတော့ဟိုတင်းကို100 200နဲ့ရင်းထားတဲ့အခွေကြီးတစ်ခုကပြန်ရတော့မလဲအဲ့လိုအဲ့လောက်လည်းမရှိဘူးလေဗျာရှိရင်တော့ကျွန်တော်အရှုံးမြတ်သိကြည့်ပါလေမဟုတ်ဘူးပတ်သက်လည်းအဲ့လောက်မရှိလို့မလုတ်ဖြစ်မလုတ်ဖြစ်တာရှိတာလေးနဲ့လုတ်လိုက်ဟိုတကယ်ချင်းတော့အကုန်လုံးဝိုင်းကူကြတာပဲကိုကိုရန်လည်းအဲ့လိုလုတ်တာပဲလုံရင်းနဲ့နောက်ဆုံးဟိုမဖြစ်ဘူးပေါ့အခွေကထွက်လို့ရတယ်ထွက်နောက်ထပ်ထွက်ဖို့မလိုက်နိုင်တော့အဲ့လို producer လည်းမရှိတော့ဘူးလေအဲ့ချိန် producer လည်းပါလို့အတွဲခွေဆိုရင်တော့ producer ရဲ့စိတ်ဝင်စားတယ်တကူတော်ခွေဆိုရင် producer ရဲ့လုံးဝကာတော့အတွဲကဟိုတယောက်ဟိုတယောက်အရှိန်ယူမယ်ဒီတယောက်အရှိန်ယူမယ်သူတို့အဲ့လိုမျိုးလေးဆိုတော့အိုက်ခက်ကပရိုဂျူဆာရှိတယ်အမ်တကူတော်ခွေကြတော့ပရိုဂျူဆာလည်းတိတ်မကင်ရဲကြတော့အဲ့လိုရှောင်တဲ့အချိန်တွေများတယ်အမ်ကိုကူကွေတွေနဲ့ဆိုအဲ့မလုလုဖြစ်လဲမထွက်ဖြစ်တော့အဲ့လိုတွေဖြစ်တာပေါ့ဟာတချင်းနေရှိတယ်ရှိရသားလည်းဟိုမထွက်ဖြစ်တော့တီးပြီးပြီးတီးပြီးတဲ့အဆင်းကတော့ပြီးတယ်ဒါပေမဲ့ဟိုဘက်ကြောင်ညာကားတွေရှိမယ်အတားဆေးတွေတက်ကုန်တာလေကြောင်ညာကားတွေရှိမယ်အဲ့လိုပေါ့ဖြန့်ချီကားတွေပါညာအဲ့ဘိုင်းနေကြတော့ဟိုမရှိတော့ဟာအဲသူအခု modelize ဖြစ်တဲ့အဆိုတော့တယောက်နှစ်ယောက်သုံးလေးယောက်တွဲတွဲပြီးတော့အဲ့လိုမျိုးလေးထုတ်တော့အဲသူတို့လည်းအဲ့ချိန်တော့မြတ်တဲ့ထဲမှာမပါဘူးဗျာဒါမှမဟုတ်သူတို့လည်းဒီဆိုင်ဟိုဟာဖြစ်တဲ့လူတွေသူတို့လည်းဝါသနာရောက်ပေါ့ဒီနုညလှုပ်တဲ့လူတွေအကုန်လုံးကတော့ဝါဒနာအရင်းခံပဲဒီပတ်စံကြောင်လှုပ်တဲ့လူရှားတယ်ပြကျွန်တော်ခင်ဗျာဟာအဲ့လိုဒေလီမာလီယာကိုတက်ခစ်တက်ရအဲအဲ့လိုပေါ့ကိုကိုကိုလည်းပေါက်လို့ပေါက်မှလည်းမသိဘူးအဲ့လိုဒေလီမာလီယာဟိုပြင်သွားရင်တော့ဘူးနောက်ပိုင်းဒေလီမာလီကိုတီလာတီးတယ်ဒါဂျွန်ဟန်ကိုတီလာဂျွန်ဟန်ကိုမတီးဘူးကြာဒေလီမာလီကတီးတယ်အဲ့လိုပေါ့ပုံရိပ်ဟောင်းတီးတယ်ဂျွန်ဟန်မတီးဘူးအဲ့လိုနာမည်နဲ့တချင်းနဲ့တိတ်မတွဲမိကြအောင်မတွဲမိဆိုတာလဲကြာပြီဟိုသူတို့မတွဲမိကြလဲဟိုသူတို့မတိတာတော့ဟိုဟာမဟုတ်လေကိုမပြန်ပြီးတော့မလုတ်ပြနိုင်အောင်သူတို့လည်းပဲတိနိုင်ပါမယ်အားလုံးတော့ဟာအားကြောင့်တေးဒီမနက်ချင်းနဲ့ပတ်သက်ပြီးတော့ဘာတရားရအများကြီးရှိမှာပဲဒီကတော့ပြမနာအင်းစစ်စုဟုတ်တယ်ဟုတ်တယ်ပြင်မလာနဲ့ကြိတ်ရှိသူကျတော့ဟိုဟာဖြစ်တယ်လို့ပေါ့ပြင်မလာတော်တယ်ဗျငါးထောင်နဲ့ပြည့်တတ်တယ်လည်းကောင်းတယ်ဒါလုံးပေါက်အားပေးတယ်အဲ့လိုင်းရအပြည့်အဲ့လိုပေါ့ဆိုတော့ကျွန်တော်မဖြစ်ခင်အဲ့လိုပြင်မလာအဲ့မှာသွားဆိုနှစ်တိုင်းနှစ်တိုင်းနှီးပါကိုဆိုပြီးလေပြင်မလာကိုဘလောက်လောက်ရောက်မလဲကျော်9နှစ်လောက်9နှစ်ဆက်တိုက်လောက်ပြင်မလာတယ်ဗျအဲ့မှာအာအမုန်းဆိုတာပဲတညာမရှိဘူးဆိုရင်အစိုးရတယောက်ဟိုလောက်ရှိမယ်အပေါင်း60လောက်ဖြစ်မယ်ကျောင်း point နေရှိမယ်ဗျအဲ့မှာကျောင်းဆိုဒါမှကျောင်းမရရအောင်ဆိုအဲ့ပင်မနာပြိတ်သက်ကလည်းသူနားလေဟာဒီလီမာလေးဆိုတည်ရတယ်ဒီလီမာလေးဆိုတည်ရဟာဒီလီမာလေးအခုချိန်ဒီပါပဲသူတို့အခုချိန်ဒီကျောင်းအခုချိန်ဒီသူတို့အားပေးကြတယ်ဟာတီးနေကိုင်းနေတိုင်ပြီးတော့ရေးပြတာလားတော့ဟုတ်ကောတီးရတဲ့ချို့ပဲကိုကဘယ်လိုပြောမလဲတီးဆရာရဲ့ကောင်းမလေးရတဲ့တီးလေးမလေးကျွန်တော်ရဲ့ကောင်းမလေးရဲ့တီးလေးမလေးအဲ့သွားတိုက်ဆိုင်သွားတော့ကျွန်တော်သူ့ကိုပြောပြကျွန်တော်ဒီလိုရှိတယ် तू ကလည်း तू ကလည်းဒီမြောက်တကုံမလေးကျွန်တော်လည်းအတူတူ तू အိမ်မှာနေကြတာ
သူကောင်မလေးရဲ့တီတီမလေးပေါ့ဗျာအဲ့အချိန်မှာကျွန်တော်ကောင်မလေးရဲ့တီတီမလေးပေါ့အဲ့တော့သွားပြီးတော့မြောက်သွားသွားတိုက်ဆိုင်ပြီးတော့အဲ့ဒီချင်းလေးထွက်လာတယ်။အချင်းလေးအခွေစသွင်းတော့ပဲဒီတီလီမလေးရဲ့အဲ့ပျောက်ပြသွားစိတ်ပြအဲ့လိုဘာမှမရှိသေးဘူးအခွေအဲ့တော့ဆိုကျွန်တော်အခွေမှာ16ပုတ်ဟိုကက်ဆက်ခွေခက်ကလေးစသချင်းအဲ့လိုဘယ်ကျွန်တော်အခွေတီးဖို့သွားအဲ့ဒါ၅ပုတ်ပဲရှိရလက်ထက်မှာအဲ့နောက်ပိုင်းမှာသူ့အတူကျွန်တော်တငယ်ချင်းနေပေါ့အဲ့လိုဖန်ပြီးတော့စပြီးတော့အခွေစတီးကြရလဲကျွန်တော်နာမည်ကြီးတေးစရာမတုံးငယ်ဘာလို့တော့ငွေကြေးမတက်နိုင်လို့အဲ့ခက်ကကိုမှရှိတဲ့ငွေကြေးတိုင်းတာနဲ့ကျွန်တော်တငယ်ချင်းနေတငယ်ချင်းကဒီချင်းဆိုမှအဲ့လိုပေါ့ဆိုအဲ့နောက်ဒုတိယခွေကျွန်တော်ပရိုဂျူဆာရတော့လဲသူတို့တွေကိုကျွန်တော်လက်မလွတ်ဘူးဒီဒူတွေပဲကျွန်တော်တောက်လျှောက်အခုချိန်ထိပေါ့အခုချိန်ထိကျွန်တော်တငယ်ချင်းနေဥပမာကျွန်တော်အခွေတကူလောက်ဖို့လမ်းလာပေါ်ပြီးဆိုတော့ကျွန်တော်သူတို့တွေအကုန်လုံးပြန်ပြီးဆက်သွယ်တယ်ဆက်သွယ်ရင်ငါ့မှာဒီလိုလေးရှိတယ်ငါတို့အဲ့လိုလေးပေါ့ဟာဘိုးကြီးကကတီလီမာရဲ့တီလီမာလေးရဲ့အတိတ်ကိုပေါ့ဘလိုလေးအတိတ်ကဖွဲ့ပြီးတော့ဆက်သွယ်ရတာဘလိုတတ်မလို့အဲ့တချင်းတော့အကုန်လုံးပါတယ်ဗျာတော်တော်ပြည့်စုံတယ်အုံနောက်လေးစားလိုက်တာငါလေးမူကစတာဟောအဲ့ဒီကအကြောင်းတိုင်းမှာအတိတ်ပဲရှိတယ်ဗျာဟာဒီတေးရေးဆရာလဲအဲ့လိုတချင်းကြီးရဲ့ကိုကျော်သားညွန့်လည်းတော်တော်ကြိုက်တယ်ကျွန်တော်လည်းတော်တော်ကြိုက်တယ်အဲ့လိုပေါ့ကျွန်တော်တို့နှစ်ယောက်တိုင်ပင်ပြီးတော့လောက်ကြတာ哦အဲ့တော့အဲ့တချင်းကြီးအခွေလုံးဖြစ်တာလဲကျွန်တော်အဲ့တချင်းကြီးကိုကြိုက်သွားလို့စပြီးတဲဖြစ်သွားတာဘာလို့လဲဆိုကျွန်တော်မှတချင်းမရှိဘူးဟာကိုယ်တိုင်လည်းအဲ့တော့တချင်းကြီးကမရှိဘူးရေးရနေအဲ့ဟိုရေးတော့ရေးတယ်ရေးလိုက်ရင်ကျွန်တော် rock and roll လောက်ပဲထွက်တယ်အဲ့တော့အဲ့တော့ကိုကျော်သားညွန့်ကငကိုရီရတဲ့ဂစ်တာသမားအတီးသမားတွေတော့သူတို့တချင်းဖွဲ့သီးမှုတွေအရမ်းမိုက်တယ်အဲ့ဂစ်တာသမားတွေအဲ့ music သမားတွေရေးတဲ့တချင်းကျွန်တော်အရမ်းစိတ်ဝင်စားအရမ်းမြင့်တယ်ဟာဘာလဲအချင်းတော့ကျွန်တော်ပြန်အချင်းချင်းဟုတ်တယ်ကျွန်တော်ဇပင်အချက်ကျွန်တော်ချက်နဲ့လဲပဲထားချက်နဲ့လဲပဲထားတယ်အဲ့ဟိုပေါ့စပယ်တော့ကြောင့်တော်တန်ဖို့ထားတယ်ဟာအခုကတော့အသက်လည်းကြီးပြီလေဟာအသက်လည်းကြီးပြီဟာအသက်လည်းကြီးပြီနောက်ဆုံးမိမစကားလည်းနားထောင်တာပါတာပေါ့ဆိုရင်ညံ့ရအောင်ဟာဆိုရင်ညံ့ရဟာစပယ်နဲ့ပါသွားရပါတယ်ပါတယ်ပါပြီးတော့နည်းနည်းပဲရှိတော့တယ်ဟာလူကအဲ့လိုကျမ်းမာရေးကြောင့်လားမသိဘူးဟာဒေလိုတွေစီးကျိုးနေတယ်စပယ်နဲ့ကျွတ်ပြအဲ့ရဟွန်းဟွန်းတို့ကလည်းလူမြန်တဲ့ဒီလူကအဲကန်ထရီလာရော့လာဟုတ်တယ်အဲ့လိုသူကသူမြင်လာတဲ့ဟာဒါရော့ဒါကန်ထရီဒါပေါ့ဝိဒါစားတာနဲ့အစသူကခွဲပလိုက်လို့ရအဲ့လိုပြားပွဲတွေမှာလည်းတင်နေမာလေးကမရှိမဖြစ်စတေရှိုးကန်တာမှာလို့ပါခဲ့တယ်ဟုတ်တယ်ပြားပွဲအဲ့လိုပြားပွဲတွေပါတယ်ပေါ့ကြားတယ်ဗျာဝဲဘာမှရဘူးတယ်လီမိုင်းတချင်နဲ့ပတ်သက်ပြီးတော့ကျော်ပြင်းလေးနဲ့ကြိုးတွေ့ရတဲ့မှတ်တရားတွေရှိမှာမှတ်ရမှတ်ရရတွေကတော့အများကြီးပါပဲအများကြီးပဲဆိုတော့ဟိုဘယ်လိုပြောမလဲဒီပွဲတစ်ခုပေါ့ပွဲတစ်ခုကျွန်တော်ရောက်တယ်ဒါပေမဲ့ကျွန်တော်အရှိမတီလီမာလေးဆိုသွားတယ်ရုပ်ရှင်ဘက်ကပေါ့နာမည်တော့ကျွန်တော်မပြောပါဘူးဟိုငငယ်လေးတည်းကပေါ့ရုပ်ရှင်ဘက်ကကျွန်တော်လည်းရောက်နေတယ်ဒါပေမဲ့သူကရှေ့တီလီမာလေးဖြုတ်သွားအဲ့တော့ဖြစ်ချင်တော့သူပြီးကျင်တော့သူပြီးကျင်တော့ကြောက်ဆိုဆိုမဲ့လို့ကျွန်တော်အဲ့မှာတီလီမာလေးကိုကျွန်တော်ဖြုတ်ရတာပေါ့နှုတ်ဖြုတ်ပြီးပြန်ထားတော့အဲ့မှာကျွန်တော်တခြင်းလဲရတယ်အဲ့မှာပါတော့ ROCKROCK ဆိုတဲ့ချင်းအဲ့တော့ရင်တော့ဆိုဆိုအဲ့လိုပေါ့တချင်းအမြန်လေးနော်အဲ့ ROCK တင်တော့အဲ့ Drandy တဲ့အဲ့တော့ Drandy တဲ့ပေါ့ Blue Sky ပေါ့ကျွန်တော်တို့အဲ့စိန်ကျွန်းတချင်းမန်တက်အဲ့တော့သူက Drandy တဲ့ရံမျိုးအခုလည်းတီးပါတယ်ရံမျိုးဆိုမတီးဘူးကွာခင်ဗျတေးဒီမှာလေးစုံမလားမစုံလားဟာမလုပ်ပါနဲ့အဲ့တော့အခုလေးတင်တယောက်ဆိုတော့ကျွန်တော်မဆိုဘူးဆိုရင်မတီးဘူးပြလေ
ခင်ဗျားလည်းစိုးစရာအကြောင်းမရှိဘူး။အာဟာအဲ့တော့ခင်ဗျားလည်းခင်နေကြတယ်ပြောလဲအဲ့လိုအဲ့လိုလေးတွေပေါ့အဲနောက်ကြတော့အောက်ကလည်းဟုတ်တယ်ကျွန်တော်ပြန်တက်တော့တီတီမာလေးပဲဆိုတော့ကျွန်တော်အဲ့နဲ့တောင်းပန်တကယ်ချင်းခဏနေဦးဒီကောင်းဝါလေးအဝေးရောက်တော့မှသုံးပုံမြောက်လောက်ကြမှာငါတီတီမာလေးစိုးပြရသည်တော်ကြရင်သူ့ကိုချက်ချင်းငါဒိကပ်ဖြုတ်တယ်လို့ဖြစ်သွားမှာအဲ့တော့ပြောခင်ဗျားကိုဖြုတ်သွားတာလေးတဲ့ခင်ဗျားအဲ့ဒီတော့မမနာဘူးလို့ဟိုပါပြရတယ်ဆိုအဲ့အဲ့ကျွန်တော်ရှေ့မှာ3ပုတ်လောက်အချိန်ဆွဲပြီးဆိုရတာပေါ့ဗျာဒီတေလီမာလေးသူ့ကိုလည်းကြည့်ရတယ်ဘယ်ရောက်ပြီလဲတော့ဟာသူသွားပြီဆိုတော့မှအဲ့တော့မှကျွန်တော်တေလီမာလေးပေါ့အဲ့လိုမျိုးလေးတွေပြန်ဆိုခဲ့ရတာလေးတွေရှိပါတယ်ဟာတေလီမာလေးတွေအမှတ်ရရအများကြီးပြောလို့အများကြီးပဲဟာအပေါ်ရောက်ကြတော့ဟိုတေလီမာလေးနဲ့ဟိုဘယ်လိုလေးပွာပါလဲကိုဟိုပေါ့ကွာပါလေဟိုကတေတီမာလေးကတော့1969ကထွက်တာဒီပုံရိပ်ဟောင်းကြ2000 2000ညမှာထွက်တာဟာ2000ညမှာထွက်တာထွက်ပေမဲ့သိုးသာဆိုလိုက်တယ်ပြောကျွန်တော်ဒီတစ်ချင်းမထင်ဆရာမို့မထင်တော့ကိုကိုမထင်တာလေကိုကကြိုက်နေတာတင်ပြအဲ့ခွေထဲမှာဆိုဘာမှတေကြပါလေဆိုတာတောင်းမရေရတာတွေရောက်ရောက်လာတယ်ဆိုအဲ့ကျွန်တော်ရှိုးတွေတောက်လျှောက်ဆိုနေတဲ့တစ်ချင်းအဲ့တချင်းနေရှိရဲ့နောက်အိမ်မက်မျိုးတော်လို့ပါတော့အဲ့လိုပေါ့ဒီကျွန်တော်အရင်ကြိုက်တဲ့တချင်းအဲ့ခွေတွေပါပါဒါမှဒီပုံရင်ဟောင်းအကြောင်းမထင်ဒါမှဖြစ်ချင်တော့ဒီပုံရင်ဟောင်းကထပ်ပြီးဟော့ဖြစ်သွားတော့ဟာအဲ့လိုပေါ့အဲ့ကြောင့်လည်းဘယ်ပွဲပဲရောက်ရောက်အဲတီတီမာလေးနဲ့ပုံရင်ဟောင်းကတော့မစိုးမဖြစ်စိုးနေရတော့စိုးကျွန်တော်လည်းအဲ့ကြိုက်ပါတယ်အခုတော့မိမိကတော့ဒီနောက်မှာတက်ပြန်ဆိုတာတော့ပုံရအဲမိမိကအဲကျွန်တော်ရှိုးတွေမှာဆိုတာတွေးတော့တွေးတော့ကျွန်တော်လည်းခွင့်တောင်းပါတယ်ကိုကျန်သမီးပြန်ကစ်လိုက်မယ်ပုံရအောင်ကစ်ပါလို့ရတယ်ကျွန်တော်ပဲအခွင့်ပြုတာပေါ့ဟာခွင့်ပြုတော့သူယူဆိုတာပေါ့ဟာတို့ကလည်းမိမိကအဲပေါ့ဘာလဲတော့မဟုတ်လေကျွန်တော်နားလဲပါတယ်အဲ့ဒါဘာဖြစ်လို့ဆိုတော့ကျွန်တော်ကကြတော့ကျွန်တော်ဆိုတော့အခုနောက်လူငယ်ပဲသိနိုင်မလဲဟာဟိုအရင်ကတော့ကျွန်တော်အသက်40ဝန်းကျင်40အထက်တည်းကတော့သိမှာပေါ့ဟာအဲတော့တော့ဗာဂျွန်ဟန်ဗာရတော့သူတို့သိမှာပေါ့အခုနောက်ပိုင်းလေးရောင်မိမိကဲအဲ့တချင်းတွေကဆိုအာဇာနီနဲ့အာဇာနီပေါက်တဲ့ဟိုဟာလေဇုံလွဲခွေတွေတော့အဲ့ချင်းတွေကပါတယ်ပါတော့အဲ့ခွေတွေကလည်းတော်အောင်မြင်တယ်အဲ့ထဲမှာပါတော့မိမိကဲကိုလူပိုသိဒါပေမဲ့ဟိုတကယ်နားထောင်ခဲ့တဲ့လူတွေကြတော့ကျွန်တော်သိတယ်တော့မိမိကပြန်ဆိုတာကိုလည်းသိတယ်အခုနောက်ပိုင်းကလေးတွေကြတော့မိမိကဆိုတာကိုကြားဘူးတယ်ကျွန်တော်ဆိုတာကိုသူတို့ကမကြားဘူးအဲ့လိုဖြစ်တာပါဟာဘယ်လိုဖြစ်ရောနောက်ပိုင်းမှာကာဗာနီနဲ့ဆိုတာရောရှိသေးလားရှိတော့ရှိမှာပါဟာရှိတယ်တချို့ကလည်းတွေ့ပါတယ်နော်အဲ့ပုံရင်ဟောင်းကသူဟန်တူးကန်ဆိုလေအခုဆိုရင်တေတေပါလေးကိုကျွန်တော်ညီလေးတယောက်ယာတုတ်ဆိုတာဆိုတော့ပဲကျွန်တော်အရင်ကျွန်တော်ခစ်တဲ့ကကျွန်တော်ခီးသွားတယ်သူကကျွန်တော်အရန်သဘောကျတယ်ကျတော့အခုချင်းနေကျွန်တော်ပြန်လုံးပါလုံးအဲ့ထဲကအိုးငငယ်လေးတွေကကျွန်တော်ဘယ်သွားသွားဒီဆိုတော့ယာတုတ်ကလည်းပါတယ်ပါတော့အခုဆိုရင်သူကအခုကျွန်တော်အခုတေတေပါလေးကျောင်းစီးလှုပ်ချင်တယ်လို့ဒီလှုပ်ချဟိုအားပေးတယ်ဟာဘာလို့တော့ကျွန်တော်ကပြန်လှုပ်ဖို့တည်မလားတေးကြလားမတေးကြလားမသိဘူးလေကျမ်းမကြီးကလည်းရှိသေးတယ်တည်မလားအခုဒါတော့မှအခုမှရက်ပိုင်းပဲရှိပါသေးတယ်ကျွန်တော်ဒီဂီတဟိုပြန်ပြီးတော့ဟိုဟာဖြစ်တာကိုတချင်းဆိုလို့ရတယ်ဆိုတာကိုရက်ပိုင်းပဲဟိုဟာဖြစ်သေးတယ်အဲ့လိုပဲတချို့စိုင်းတွေကလှမ်းခေါ်တယ်ကျွန်တော်မဆိုးနိုင်ပါဘူးအဲ့တော့လမ်းတော့မလျှောက်နိုင်တာဘူးလမ်းတော့ကောင်းကောင်းမလျှောက်နိုင်သေးတာဘလို့လို့ကျွန်တော်သွားဖြော်ပြီးဟိုတချင်းဆိုရယ်ဆိုလို့ချင်းကျွန်တော်ဒီစိတ်ကြီးကဒီညာဘက်တချမ်းဒီဖြတ်ထားတဲ့ဘက်ကိုအရန်ရောက်တော့ကိုယ်ကလွတ်လွတ်လပ်မလွတ်လပ်ဘူးလို့ထင်တယ်ဗျဟာဟာတချင်းကတော့ကျွန်တော်ဆိုချင်းတော့လွတ်လပ်ပဲဆိုချင်တယ်အဲ့လိုမျိုးလေးပေါ့ဟာကျွန်မရဲ့ခြေနေလေးပြောပြပါဦး
ကျမ်းမာရေးကတော့ကျွန်တော် 2021 6လပိုင်း9ရက်နေ့ကလေဖြတ်သွားတယ်ညာဘက်တချမ်းပေါ့ဒီခေါင်းပါမယ်ဒီတချမ်းပါတယ်ဒီလက်ပါတယ်လေဖြတ်သွား3လလောက်တော့ကျွန်တော်အိပ်ရတယ်လဲသွားတယ်လဲသွားတယ်အဲ့ဒါကိုကျွန်တော်မျိုးသမီးနဲ့ကျွန်တော်သမီးပေါ့ဒီ3ယောက်ပဲရှိတာသူတို့ပဲသူတို့ရဲ့ကောင်းကျိုးကြောင့်သူတို့ကဂယုစိုက်ပါတယ်ဂယုစိုက်တော့ကျွန်တော်အခုလက်ကအခုပြန်လှုပ်နိုင်တယ်ပြန်လှုပ်နိုင်တာကလည်းနှစ်ပတ်သုံးပတ်လောက်ပဲရှိသေးတယ်နည်းနည်းတိုးတက်တာပေါ့နော်အခု6တောက်လည်းနည်းနည်းကိုယ့်အကူတယောက်တည်းလမ်းလျှောက်ကျင်တယ်အခုတော့နည်းနည်းလေးပေါ့လမ်းလျှောက်နိုင်တော့ပါပြီဟာဘလို့ဖြတ်လဲဆိုတော့ကအဲ့ဒီကအိမ်မာကဒါကျွန်တော်ဖြတ်တဲ့အာပြောမယ်နော်အိမ်မာဝက်သားနဲ့မြင့်ကျင်တယ်ချက်တယ်ဒါကြောစားတယ်အဲ့ဒါကျွန်တော်အဲ့ဒီရန်ကုန်ကကျွန်တော်ကားမောင်းလိုက်ပြီကားမောင်းတော့ရန်ကုန်ရောက်တော့ငပိကောင်နဲ့ချင်းမောင်ကျော်နဲ့စားတယ်ပြန်လာပြီးတော့အဲ့ညနေကျတော့ည9နာရီလောက်ကျွန်တော်အိမ်ကိုပြန်ရောက်တယ်ပြန်ရောက်တဲ့အခါမှာကျွန်တော်ရေချိုးတယ်ရေချိုးပါညာဟိုပါပြီအဲ့7နာရီအိပ်ရဝင်တော့ကျွန်တော်ဖုန်းသုံးနေတာဖုန်းသုံးနေနေအဲ့မှာတော်ယူပါတော့12နာရီခွဲလောက်ဖြစ်မှာပေါ့ညဖုန်းတော်ပြီးဆိုပြီးတော့မီးပိတ်ပြီးတော့ဖုန်းချတာအဲ့မှာဝုန်းဆိုကျွန်တော်ပြုတ်ကြပါဘုန်းလိုပြုတ်ကြပါဟိုကမျိုးသမီးကလည်းဘေးမှာအိမ်နေကျွန်တော်ဘာဖြစ်လာလဲမသိဘူးကျွန်တော်6တောက်မလို့မရတော့ကျွန်တော်အဲ့ဒီဘက်6တောက်နဲ့ကလော်ပြီးတော့မတော့6တောက်ထောင်ဒါပေမဲ့ထောင်လိုက်တယ်လည်းဝုန်းလိုပြန်ကြအဲ့ကျွန်တော်မိမအဲ့ရနိုးလာရှင်ဘလိုဖြစ်လာလဲငါလေဖြတ်သွားပြီငါရှင်မနောက်နဲ့တော့တကယ်ပြောတာလေလေဖြတ်သွားပြီဆိုတော့အဲ့လည်းအဲ့နေပဲဆိုညာအဲ့ဖေးယုံနေပါလေဖုံးဆက်တော့လေအစင်မပြေဘူးလေဟိုကမနေ့9နာရီထိုးတော့မှကျွန်တော် ID ရန်ကုန်ကွယ်ကဘောလေကွယ်ကဘောဈေးကန်တန်းပေးအဲ့မှာဟိုပါပေါ့အုံနောက်ပါညာ health skin ရိုက်တာပေါ့ရိုက်တော့အုံနောက်သွေးကြောပေါက်ပိတ်တာမဟုတ်ဘူးသူကပေါက်တော့ကောင်းပါတယ်အဲ့ဆီယမ်မလေးအားပေးပါလေအော်ဥပဒူပေါ့အရှင်လေဖြန်းတာမဟုတ်ဘူးလေဖြတ်သွားပြီကျွန်တော်အဲ့လိုမျိုးကြားတော့ဘိုးကောင်းတယ်ဗျာ။ဒီကလေဖြန်းလာဆိုလို့ရှိရင်ဟိုပါပြည့်အာဆရာမအဲ့ရကရင်ဆရာမလေးသဘောကောင်းပါလေ။ဟာစကားပြောရပွင့်လင်းတယ်။ဟာလေဖြတ်သွားတာတဲ့။အုံနောက်သွေးကြောပေါက်တယ်ဆိုတော့ဟာဟုတ်ပဲ။တော်သေးတယ်ဗျာကျွန်တော်အုံနောက်သွေးကြောကအပေါက်ကသွေးကြောအမြင်သေးတော့နှမို့ဆိုရင်အုံနောက်ခွန်လှမ်းပါလေ။လှမ်းပြီးတော့ဒီသွေးတုပ်အောင်မအဲ့လိုအဲ့အစင်အခုတော့နည်းနည်းလေးပြန်ပြီးတော့ပိတ်သွားပြီထမားရေစေကန်တော့ပြတယ်စေကန်အရင်တော့တပတ်တစ်ခါပြတယ်နှစ်ပတ်တစ်ခါသုံးပတ်တစ်ခါအခုတစ်လတစ်ခါနေတော့အဲ့လိုပေါ့အခုနှစ်လတစ်ခါပေါ့စေကတော့သူတို့ညွှန်းတဲ့စေကတော့တောက်လျှောက်တောက်စေတွေကလည်းစေတွေကကြီးရကူတော့ဟောကျမရေကိုလည်းဂယုစိုက်နေရတော့ကျန်တဲ့ဟာကိုမစင်းစားနိုင်ဘူးဖြစ်နေပြီ။ဟာ။ကျမ်းမာရေကောင်းပါပဲကြာ။ကျမ်းမာရေကောင်းပါပဲ။အခုကတော့အဲ့လိုပေါ့။ယင်းဒီရပတ်သက်ရပြီးတော့ဟိုဖြစ်မှာပါ။စိုးပြစ်မှာတိတ်ကိုခေါင်းစဉ်တင်ထားတဲ့ပွဲမျိုးပေါ့။အဲ့လိုမျိုးတော့ကျွန်တော်စိုးပြစ်မှာမဟုတ်ဘူး။ဟာဘာလို့ခေါင်းစဉ်တင်ထားရဥမာဆိုတော့ဂျွန်ဟန်ဒီညမှာဖြောပြမယ်ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ဟိုကဖြစ်တယ်ဒါဝင်ကြီးတစ်ခုဖြစ်နေအဲ့လိုမဆိုချင်ဟိုနေရာလိုပဲကျွန်တော်သွားမယ်ပြိတိုင်းထိုင်မယ်လွတ်လပ်လပ်အဲ့လိုဆိုပြချင်းရဲ့အဲ့လိုဆိုလိုက်မယ်အဲ့လိုပွဲလေးတော့ကျွန်တော်အဲ့လိုဆိုရင်တော့ဆိုပြမှာပါဟုတ်ပိုးကတော့ပြန်ထားပါပိုးကပြန်ထားပိုးကထားပါတယ်လေပြနောက်တော့ဘာလို့ဟိုမပြစ်တော့မှတချင်းနားထောင်တယ်တချင်းနားထောင်ဒီဟာပြန်ကောင်းလာလေတချင်းနေကြောင်းလို့ပဲကျွန်တော်တတ်မှတ်တယ်ဗျာဟုတ်သူစိတ်ပေါ့ဗျာ
ဒီနေ့နားတော့အာဘလို့ပေါ့။အိုးအတိတ်ကိုလည်းပြန်သတိကြတယ်။အဲ့လိုပေါ့။ဘူကတော့ပြန်ထသွားတော့တော်ကြီးကိုပြန်ထတယ်ဘူက။ဘူကလည်းအဲ့လိုပေါ့။ဘူဘလောက်ဝဲထတာပါဒါမဲ့အဲ့လိုကျမ်းမာရေးတော့အဓိကပြန်လုပ်မယ်။လုပ်ပြီးတော့ကျွန်တော်နောက်ဆုံးကောင်းသွားတယ်ဆိုတော့အခုမထွက်ဖြစ်သေးတဲ့CD ပေါ့တခြင်းအတက်ပေါ့အဲ့ဒါလေးတွေနဲ့နောက်ထပ်တခြင်းလေးတွေတော့ကိုရေးထားတဲ့ဟာလည်းပါမယ်အကုန်လုံးပေါ့တကယ်ချင်းဒီ group လေးကိုပြန်ပြီးတော့ဟိုပြောဒီညွှန်းမယ်ပေါ့ကျွန်တော်လက်တွဲခဲ့တဲ့အဖွဲ့လေးတွေကိုပြန်ပြီးတော့သူတို့တွေနဲ့ပဲခွေးပြန်လုပ်မယ်ဟာအဲ့ဒါအိမ်မှာပဲလုပ်ဖြစ်တယ်လေအိမ်မှာလည်းအကုန်ရတယ်ဟာ home studio ဘူဒီရန်ကအားရပစ္စည်းရဲ့အကုန်လုံးကျွန်တော်အခုနေတဲ့နေရာကိုကျွန်တော်ပယ်ပြီးသွားပြီဟာအားကြောင့်အဓိကကျမ်းမာရေးကောင်းရင်တော့အကုန်ဖြစ်တယ်ဝိသက်တွေတော့လည်းတန်ပေါင်းကလောကကိုကြားလေးပါအေးဘောအဲ့လိုတော့ပြောကြတာပဲဒါပေမဲ့ကိုကတော့ကိုကတော့တိတ်မကြိုက်သေးဘူးကိုကိုအကြောင်းတော့ကိုသိရအောင်ဘာလို့ဆိုအဲ့ဒီကဒီလက်ကဟန်ဆောင်ပြီးတော့တဲ့မှာအဲ့ဒီကဒါလက်တော်မှာတိတ်ကောင်းကောင်းမြောက်လို့အစင်မပြေချင်သေးဘူးဟောဒါပဲအောင်သူတို့ရိုက်မယ်နော်တဲ့ဆိုင်ရရိုက်တာပါအဲ့ဒါဆိုင်ရသူတို့ရိုက်အဲ့တော့လူရလဲဆိုင်ရပြေတယ်ကျွန်တော်လည်းအပြောရင်တော့ဆိုဟိုဒီနန္ဒကြီးကလည်းဒီမှာပဲဒီနားလေးနေတာလीကျွန်တော်လည်းနေတော့အဲ့လိုညမှာစူပြကြစူပြပြအဲ့လိုအပျော်လေးဆိုကြဒီကြဆိုတော့ဟိုမှာမလိုက်ရလဲအခုမရအောင်ဆိုရမယ်အဲ့တော့မဖြစ်ဘူးငါလေဖြတ်ထားတယ်မရအောင်ဆိုဘာလို့လဲနိုင်တယ်လေဘာလို့လဲသူကိုရီကောင်းတော့လဲသူတို့နိုင်တာဆိုတော့အဲ့အေးကွာဆိုကွာဆိုအဲ့တော့တက်ဆိုဖြစ်သွားတာဟာဘာမှစီစဉ်မရှိဘူးအဲ့ဒီလာဆိုတော့ပစိုးနဲ့ဆေးကန်းလာဆိုတော့ပစိုးနဲ့လာတော့ဒီကလာတဲ့နေ့လာပြီးတော့ဒီမှာအမေကတော့တဲ့အချိန်လူသမီးကအပြင်သွားတော့အဲကျွန်တော်အဲတပည့်တော်တောက်မယ်ဆိုပြီးတော့သွားတောက်ရင်လည်းဆိုဖြစ်သွားတာ။ဒီလီမာလေးရဲ့ဂျောင်းဟန်ကဘယ်တက်ပြီးပြီလဲ။ပြန်လာမယ်ပေါ့။ဟာ။ပြန်လာပါမယ်။ဒီလီမာလေးနဲ့အတူပရိသတ်တွေစီကိုပြန်လာပါမယ်။ဟုတ်ကဲ့ဒီကတည်းကပိတ်တဲ့လေးရှိတယ်။ဒီကတဲ့ကဘယ်တက်လေးရှိတယ်။ကျင်းတွေကိုအစ်တွေဆက်ဖို့မော်နီတာပိတ်တဲ့လေးရှိတယ်။တချို့ကလည်းဘယ်လိုပြောလဲပဲပြောင်းနေလဲဆိုပြီးသင်ကြားပိတ်တဲ့လေးပိတ်တဲ့လေးပြောပေါ့။ဒါလည်းတော်လေးဆက်တက်လေးကိုပြောပြီးပါတော့။ဟုတ်။အားလုံးပါကျွန်တော်ကိုယ်တိုင်လည်းကျမကြီးဖြစ်သွားတဲ့အချိန်မှာကျွန်တော်ပိတ်တဲ့လေးကျွန်တော်တကယ်ချင်းနေအားလုံးကျမ်းမာကြပါစေ။ကျမရဲ့ဂရုစိုက်ကြပါအဓိကလူတယောက်မှာကျမရဲ့အဓိကပါလူတယောက်ရဲ့အောင်မြင်မှုဟာကျမရဲ့နဲ့အများကြီးသက်ဆိုင်နေတာအားကြောင့်ကျမရဲ့ကောင်းအောင်နေကြပါကျမရဲ့ဂရုစိုက်ကြပါလို့ကျွန်တော်အဲ့ဒါပဲပြောချင်ပါတယ်ဟောပုံရိပ်အောင်ဆိုတဲ့သချင်းလေးကိုကျွန်တော်ကဖလူလေးမုံမယ်ကျွန်တော်ဒူတက်ထူးအောင်ကဒေတာလေးတီးပြီးတော့ပြည့်သက်လေးကိုကျွန်တော်ဖြော်ပြပြမှာဖြော်ပြပေးမှာဖြစ်ပါတယ်โอเค1 2 3 4 ตะกะไม่อยากอู้เพ็ดนะยายจำได้ตีไปทีแหละฮะ1 2 3 4တော့တယ်ဖက်ရေဆိုင်မင်းနဲ့တို့မြဲကြည့်တဲ့ရုပ်ရှင်ယုံအရာရာဟာလွမ်းဇက်တွေရေးနေသလိုပုံရိပ်ဟောင်း
အတိတ်ကရိမ်များအမတ်ရနေစေမင်းပေးတဲ့မတရားပုံလေးတွေကိုလမ်းဆိုင်ရစက်ဆန်နဲ့တဲမာနာအဝေးဆုံးကမင်းစကားတွေကြားနေတယ်နှုတ်ဆက်တဲ့မင်းနံတွေမေ့မရဘူးပုံရိပ်ဟောင်းအတိတ်ကရိမ်များအမတ်ရနေစေဘယ်မှာလဲအချစ်မြတ်တရားတွေရဲ့ဘယ်မှာလဲအချစ်သစ္စာတရားတွေရဲ့ဘယ်မှာလဲမင်းရဲ့ချစ်ချင်းတွေရဲ့ဘယ်မှာလဲမင်းရဲ့အနန်းတွေရဲ့ဘယ်လိုရင်ဆိုင်ကသက်ရှင်မလဲမသိတော့ဘူခဲရလန်တွေရဲ့မင်းနဲ့တို့မြဲတောက်တယ်လက်ဖက်ရေးဆိုင်မင်းနဲ့တို့မြဲကြည့်တဲ့ရုပ်ရှင်ယုံအရာရာဟာလွမ်းဇက်တွေရေးနေသလိုပုံရိပ်ဟောင်းအတိတ်ကရိမ်များအမတ်ရနေစေမင်းပေးတဲ့မတရားပုံလေးတွေကိုလမ်းဆိုင်ရစက်ဆန်နဲ့တဲမာနာအဝေးဆုံးကမင်းစကားတွေကြားနေတယ်နှုတ်ဆက်တဲ့မင်းနံတွေမေ့မရဘူးပုံရိပ်ဟောင်းအတိတ်ကရိပ်များအမတ်ရနေစေဒီမှာဘယ်မှာလဲအချစ်မြတ်တရားတွေရဲ့ဘယ်မှာလဲအချစ်သစ္စာတရားတွေရဲ့ဘယ်မှာလဲမင်းရဲ့ချစ်ခြင်းတွေရဲ့ဘယ်မှာလဲမင်းရဲ့အနန်းတွေရဲ့ဘယ်လိုရင်ဆိုင်ကသက်ရှင်မလဲမသိတော့ဘူးဘယ်မှာလဲအချစ်မြတ်တရားတွေရဲ့ဘယ်မှာလဲအချစ်သစ္စာတရားတွေရဲ့ဘယ်မှာလဲမင်းရဲ့ချစ်ချင်းတွေရဲ့ဘယ်မှာလဲမင်းရဲ့အနန်းတွေရဲ့ဘယ်လိုရင်ဆိုင်ကသက်ရှင်မလဲမသိတော့ဘူး